မမကိုကြည့်လို့ရှင်အမြဲလမ်းဆမ်းပြီးတော့လှနေရပဲနော်မမကိုကူညီပေးနေတာသူလေ Wellman နဲ့ Wicked လည်းရှိရလေမမရဲ့ဒီမှာအလုံးဝင်လို့ရနေပြီလားမိသားစုအားလုံးကျန်းမာရေးအတွက်မြန်မာနိုင်ငံမှာရရှိနေပါပြီအေယာမှာရေခဲတုံးကြီးတစ်ခုကြောင့် Greenland ကကမ်းခြေရွာလေးတစ်ခုမှာ Tsunami ရေလိုင်းအန္တရာယ်ကျရောက်လာမှာကိုတွေးတောဆိုးရိမ်နေရပါတယ်အင်းအားစရောင်းငယ်လေးရဲ့ကမ်းလွန်ရေပြင်မှာတန်ချိန်17တန်းလောက်အလေးချိန်ရှိနိုင်ပြီးတောင်တလုံးစာလောက်ကြီးမားတဲ့ရေခဲတုံးကြီးမျောပါရောက်ရှိနေတာဖြစ်ပါတယ်။ Greenland အနောက်ဘက်ကမ်းခြေရွာငယ်လေးကဒေသခံတွေဟာရေခဲတုံးကြီးပြိုကွဲသွားချိန်မှာ Tsunami ရေလိုင်းတွေဖြစ်ပေါ်လာနိုင်တာကိုတွေးတောစိတ်ပူနေကြပါတယ်။လူမှုကွန်ရက်မီဒီယာတွေမှာလွှင့်တင်ထားတဲ့ဗီဒီယိုဖြတ်ပိုင်းတစ်ခုမှာလည်းရေခဲတုံးအစိတ်ပိုင်းတစ်ခုပဲ့ကျသွားရကနေကမ်းခြေကိုနှိုင်းလုံးကြီးတွေရိုက်ခတ်လာတာကိုတွေ့ခဲ့ရပါတယ်။လက်ရှိအခြေအနေမှာတော့ကမ်းစက်နဲ့အနည်းဆုံးမှနေထိုင်တဲ့သူတွေဟာကြိုတင်သတိထားပြင်ဆင်တဲ့အနေနဲ့ကုန်းတွင်းပိုင်းကိုယာယီပြောင်းရွှေ့နေကြပါတယ်။ရဲတပ်ဖွဲ့ကလည်းအနီးအနားဒေသတွေကိုရဲအရင်နေနဲ့လှည့်လည်ပြီးသတိပေးကြေညာချက်တွေထုတ်ပြန်ပေးနေပါတယ်။အရင်ကလည်းရွာနာကိုရေခဲတုံးကြီးတွေမျောပါလာတာမြင်ဘူးပေမဲ့ဒီတစ်ခုကတော့အရွယ်အစားအကြီးဆုံးလို့ဒေသခံတွေကပြောကြားထားပါတယ်။